ပရိသတ်များပြင်းနေကြကြပေါ့ခေတ္တလေးပဲဒီခါမှာเนาะအားလုံးစုံလင်းအောင်ကြရမယ်အခုကဆိုင်းစပီတီဗီဆိုတော့နောက်ကလူရှင်တော်တွေအဆူတော်တွေတပွဲသားလို့ပြောပြောရှင်ရှင်နဲ့တူဦးချင်းတယောက်ချင်းတိုင်းအတွက်လီလီဆာသားနဲ့ကျေးဇူးဆက်ပေးရသည်ไอ้บ่งนั้นမျိုးဘယ်တော့မှမချိုးပါနဲ့ဟုတ်ပါဘာလွတ်နေတော့ဘာလွတ်နေတော့ကဲဘာလွတ်တာမဟုတ်ဘူးကွာလာကြည့်တဲ့ပြိတ္တကကို့ဒီမှာလာပြီးအာယုံဆက်ပြီးတော့လေးတလေးတစားနဲ့လာတော့မင်းတို့မျက်နှာကြီးတာခတ်တီတီမနေနေလေအလို့ပင်ကျွန်တော်ပြုံးဆုံးရှင်ရှင်လေးလှုပ်လို့ရတယ်ကွာဟုတ်ပါဘူးပြောင်းပါလေဟာမင်းကလည်းဟောဗျာမင်းတို့ဝွင့်ကြည့်တန်းကြီးမပြုံးသားမှာနဲ့ပြိတ္တကလည်းကို့က
ဟောဘတော်မေယျယပြုံပြုံလေးဖြစ်စီရမျက်နာလေးပြုံးနေသည်ကျနော်ရတယ်ရတယ်လောက်ပါလေးတိတ်တော်တော့လဲကိုတက်တဲ့ကျညာပြုံပြုံလေးပဲကျေသူဆက်ပြုံပြုံလေးပြုံပြုံလေးတခွဲလဲတခွဲလဲဟေးရပြီလေကွာမင်းကဘာတော့ငါလည်းရရည်စနေတဲ့တည်းပြန်ကျင်းရတာအကြောပြေသွားလာတယ်ရတယ်ဝမ်းမို့ပြောင်းတော့မလုံးနဲ့ပရိသတ်ကိုတလေးတစားအိတ်ကမဲ့လို့ပြောမယ်ပြောမယ်ကျုံမှလည်းပြောစရာရှိတယ်ဘာပြောမှာလဲကွာဘာပြောမှာတော့ရွာသားကိုပြောမှာစေတနာထာတာသိပါရဲ့လေဝဲတိုင်းမှာကောင်းတဲ့တော်တယ်နာမည်ကြီးသာသိပါရဲ့လေဘာတွေဘာသာဖြစ်တာမြန်မာလိုပြောတာခဏနေအောင်လို့ဟဲ့ဟာကိုမကိုမညီကိုကျအဲ့လိုမလုံးနဲ့စိတ်ရှော့စိတ်ရှော့ညီကိုကျအဲ့လိုကြီးမတော့အောင်ဟာဟာတော့အောင်ဦးစိတ်ရှော့ဟာဟာဟာအရသာတွေခမ်းပြီးတော့ကိုဟာစိတ်ရှော့လို့ငါရှော့လိုက်ပြီမင်းလည်းရှော့လိုက်ဦးဆရာဆိုတော့ကျေးဇူးကိုဝန်တလောက်ဆက်ပေးနေတာနောက်ကနေနောက်ကနေဘာပြေးကျင်တာလို့ပြောဟမ်ဘာဖြစ်ချင်တာတော့ငါ့ကိုတောက်ချောက်တားနေတာယောသာစေတနာထားလို့ပြိသက်ကငှားပြီးသားဟုတ်တယ်ငှားလို့လည်းရောက်ပြီလေရောက်ခဲ့ပြီအဲ့ကျွန်တော်စေတနာထားရတယ်ကြိုးစားရတယ်မပြောနဲ့မပြောနဲ့ဘာပြောတော့ဘာလို့အောင်အလူတကာအလူမှာစေတနာကောင်းနေပြပြိသက်ကြီးကစေတနာကောင်းနေဟုတ်တယ်ငါလည်းပြောဝတ်ကြတာပြောဖို့တာဝန်ကလူရှင်တော်တာဝန်တီးဖို့တာဝန်ကငါတာဝန်ဘာလို့သိလို့ပြောရရှိတော့ပုံမင်းတို့ကတာမင်းတို့ကပြောမယ်ဆိုရင်တော့ယူယူတော့မပြောမယူယူမပြောတော့ဘယ်လိုပြောချင်တယ်ကလူမျိုးကွဲငါကမောငါကမောမောငါကမောဘာမှန်းနေဘယ်လိုလဲမွန်းနေတကယ်တကယ်ရမောမွန်းဆိုတော့မွန်းလို့ရလို့မွန်းလို့ရတယ်ပေါ့မွန်းလို့ရတယ်ဘာမှလို့လည်းရတယ်ဘယ်လိုဘယ်လိုငါကမောနော်မွန်းဆိုတော့စကားပြောတော့ဝဲရတော့တယ်ဒါပြောတာကမောမဲအဲ့ဒီအဲ့တော့မလို့မွန်းလို့မွန်းလို့ရရင်ငါ့ကိုနည်းနည်းလေးပြောပြတာမွန်းလို့ရတယ်ဘာမှလို့လည်းရတယ်အေးပါဟုတ်ပါပြီရရင်မွန်းလို့နည်းပြောပြတာမှာလို့မဘပလန်ကတ်ဖုန်းရှင်းပါမရောမဘပလန်ကန်ပေါင်းရှင်းပါမရောအဲ့ဒါဘာပြောတာတော့မဘပလန်ကဖဲရှုံးတာပေါင်းမရဟဲ့ကောအဲ့ဒါမပြောနဲ့ငါဘက်ကမွန်စကားလေးပြောကြည့်သားမရတယ်နော်ရတယ်ပြောကြည့်မွန်လို့ရတယ်ဘာမှလို့လဲရတယ်အာသိပါပြီပြော
ยาเนาะยาเด้มวนโลยาบ่มาโลเลยอะหลอกมายาเนี่ยชีตอนนอกไล่ญีอ๋องาลุบยาเลยบ่เลยลุบมาเด้โอเคนอกมามูลุเปียมาซุอมีรุมาเด้เจรเราก็เลยชีกามูลุติปะมูลุติปะมะดินาทองจิไล่เลยญีนี่มวนโลเปียมานะมวนตีลงอสิติยาดามานะ ပြောပါပြောမလဲကဲမွန်ကြီးဘယ်မှာနေတာတော့ပြောပါဘာပြောရမသိဘာဒေချာနားထောင်မွန်ကြီးဘယ်မှာနေတာတော့လက်ဦးကပေါ့မှာနေတယ်ဘာပြောလဲမင်းတို့မင်းတို့ငါဖြေတယ်ဘာပြောလဲမသိအေးလေခင်ဗျားဦးမေးတာဘယ်မှာနေတာတော့လက်ဦးကပေါ့မှာနေတယ်လို့ဟာဒီကောင်ဘာလို့ပြောနေရတော့ဘာပြောလဲလက်ဦးတော့ကပေါ့မြို့မှာနေတာတာကြောက်ပြောတယ်လေလက်ဦးတော့ကပေါ့မြို့မှာနေတာဒါပြောတယ်ကျွန်တော်တို့ကနားကြမှာကောင်းတယ်လက
ตาเป็นแม่ซี้ปวยเย็นฉินเนี่ยยินแจ่มเปี่ยวออกนี่แหละเลยอ๋อซี้ปวยเย็นฉินเนี่ยยินแจ่มเปี่ยวออกวะป่องก็นี่ยินแจ่มเปี่ยวออกนี่ดาหอบๆกำก้อมาปุ๊บาพี่เลยเนาะมกรีน่ะเปล่าจี้ตอถุงจี้ไม่ก่อนน่ะฉินนี่ไม่ก่อกำก้อมูกำซ้อโหลโอเคละอู้กระป๋องเปลี่ยนยอดเด้ดีหน้าติงกูกัดจ่านี่เลยเฮ้ก่อป๋องสอดาไม่ปั้นชะเหมียวจั่นเนี่ยอาสิไม่เปลี่ยนเนาะละอู้โหลกระป๋องเปลี่ยนมาเปลี่ยนยอดเด้ดา
Bomi long nele. Bomi long no. She do masu amui de la koyo. She do masu yaya me amui de la koyo yo dama. Nga da pyo de le. Me no bari jan de la mati. Mudi kwa. Woi. Ma we bu ani le. De yau ka le bari chao no no ni da la da do. Ho wa mua ma so ne ne ni we la ka. Nga ka shan lu myo lo woi. Abo de la ma pyo ne shan na ka shan ne di lao me de shan na ka ma tui bu ye. Nga ka mata ma bu we. Ba do. Nanu yang tanya kau, kau mana yang asyik lu dekat jauh deh, pak? Jauh deh kau. Ada soalnya lagi si tuan yang lagi awak ngada munci awak lebih me. Di mana? Di mana? Shanti lu asyik di dia. Shanti lu kau mahu. Nili, Shanti lu nanti di bila. Ada Shanti lu asyik me. Cuyau lah jare, piang piang. Latu cine, latu luru luru. Maya makan luji mumia kamya. Maya kan luji mumia. Cenol lili sasa, ngalai cuci ne. Hei, mana barang itu cuci? Lili sasa, empat biji cuci ne. Nak ada sama dia ni lagi, nak ada movie pihat barang. Cenol lili sasa, dembia dia si bade. Mai, siapa barang dia dembia jenol? An dembia mal. Jenolu tomo sahdin jauh ma, lu ane dari di dimya ma bang. Kesian ini lu ane rapi tu dua bermal lu jual ni, lu nanya jauh mana? Lu ada rapi otan entar lu mebiak, lu me lu me. Jenolu tomo sahdin jauh ma. Eh hobi? Bari lu ni le sudah, bari lu ni le sudah. Saya tiang ni, saya mata ya. Hobi? Lu ni bari? Pena malay macam pen aw malah. Jira dua gugur nih sajian dia. Nih aku di dia main ini dia. Pernah malay, buat siapa kah jauh teh malah. Tambah pun aman ni mabah we. Di cakap yo, lumba lo. Lumba lo. Cenoru tamu sahdin jauh ma. Saya tiaw ne. Saya mati ya. Lo ni bare. Lo, ane de. Akali balik teh de dia. Bah malay mabiu de pernah wabiu dia malay. Mere di dalam lobi rumah. Ha, alobi rumah biar ramah bu. Warga silau le, silau lobi rumah lobi orang. Tiup. Ni bawa mere tiup dekat siapa? Ha, warga silau siapa? Cuma dengan mondi long tiup, siang di long siapa? Tiup di long masih. Mere ngapa? Dia mesti ni menor apa yodo kamu biar ni. Kau miru maru dekat cawu jalan ni. Cepat tiup di long asyik ku tiup yang. Asyik no? Ile, tiup di long asyik ada di long lari. Come on.
Who ha wu kong? Aga? Wu kong yi wu mea. Song shi la. Song shi la. Song shi. Song shi tame cho. Mi lo lo mea wu la. Ni tame ni shio. Ni me shio te zo nan. Ah, wangwa shi na kong hong da ke shi na. Wangwa shi ya. Ni si la. Ni su wa. Ni pe yin si yin so la. What was she? Pop on the case. Need to walk. Need issue, my love. Who's your mother? Say, Connie. My see a deep yet. I got here on the road. But it's a little deed. You're going to don't know that light now. You're going to be never. General, did you get you? My name is Dabo. Liga, your daughter. I'm a demon. I'm a demon. Caprita. The shadow, my shallow deed. Mulu deed. You're going to be on the light down. You're going to see a light with you. I'm not on TV. Now got did a come hold that don't know water. General Aku Jema. Time alone at the water, Dime. Dajita. Latina tattoo on your cocoa. Jow, dear man, Jow, dear man. I mean, Latina, Gido, Mamia Qualo Shida, Yakwa Lao Shida, Motiva. That's your man, and yet double. Look at that. My normal, my data. I don't know what I can't even give. That's a job. ชีบ่งนี่ก็ชีไก่เอาเลยตะเกดีซอจิมาเรเนาะวันนั้นเหรอชีไก่เอาเลยตะเกดีซอจิปาน่ะจ้ะก็ตะเกดซอแม่กองเนี่ยจิชีดอกบ่ชอบงูที่บังนี่บ่าเนาะบ่ซ้าจิมูโหเฮ้กองนี่อ๋อนี่อูลิบ่เลยอเซมจีอ๋อตองๆมาเลยลีหยกเนี่ยเตหยกดีกว่าอ๋อบ่ตองหยกเนี่ยเตหยกดีงาดอกล้วยกูมีไอ้เนาะจ้ะน้องก็ชีอ่ะนี่เมตตาปุ๋มเหมะนอกกันเนี่ยเค้าเรียกว่าไลซูปิยังดิเตหยกชิ้นซัวมาแม่เตหยกชิ้นเตหยกชิ้นน่ะ
ลูจีบิชิมาวอ๋องาลูจีบิชิมาวซุมากูบาบิโลโดเซนซาบอลูจีบาซุมาคุยจาวายังกองจาวาเนอะฮะอะโลเปียวดาบ่มินูลูจีโลเปียวนี่ล่ะนี่ลูจีโลเปียวนี่ล่ะบ่ปูมันน่ะเนี่ยลูจีลูจีเนี่ยจาเนี่ยโดวะจาดากว่าวะมุจุนนากว่าไอ้แต้เมยตุ้ยบองนี่จาอีเดเป็ดดอกคาจาน้าเนี่ยลีเดทั่วไปแล้วอ่ะตะคาตะลีกระดิ้งกระดิ้งโลเปียวยังจุนน้าเนี่ยลีเนี่ยจาดาจาดาจาดาทีโลเปียวยังงานน้าเนี่ยอ่าเด้อ ขมาวขมาวเนี่ยจ้าล่ะนี่น้าอย่าจ้าจินน่ะจ้าวะหมูดีดีกานาจอมเนี่ยตะขอกเปลี่ยนนี่ไปโซเบ้มั้ยโซเบ้มั้ยเฮ้ยมิตรกรุณามุริตาอุเบกขาตัมเปตัตตะวินิยาจัมจัมมามิตรกรุณามุริตาอุเบกขา ตั้งเป็นตัดตั้งวินิยาชันตางัดตาวันบีบีมินูเนี่ยเปลี่ยนดิเดเอาเด้อ2รอบต้องเปลี่ยนดิเดคณะลีตีคณะเนาะลาเมลาเมเฮ้ย
တန်ကြီးကိုနဲတဲ့တန်ကြီးမဝဲကောင်းကောင်းဖူးပြီးထင်းတယ်လုတ်ပြီးလားလုတ်ပြီးလဲလုတ်ပြီးလဲလုတ်သောတာအားကြီးတာရဲ့ဇောကတ်သွားလို့ဇောကတ်သွားလို့လုတ်ပြီးလားအာဟိကောအေးလုတ်တယ်တော့မိုက်ပါလို့သွားကြက်ဘူးထိုးတာတော့ဟာအဲ့မိုက်ကတသိန်းဝဲပေးရတာမိုက်ဗျာအဲ့ခေါင်းကြီးကအဖေနဲ့အမေလကားရထားတဲ့ခေါင်းကြီးပါရဲ့တော့မင်းရဲ့မင်းအဲ့တကားမပြောနဲ့ဟာလဲတော့ငါဖေတူကောင်းမအမာရွက်တွေကူတဲ့တီချီတီလေးစေကောဆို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 လာညတာဂယုနာမုရိတာဥပိ္ခာတပိတတဝိနယကျင်းမာညတာဂယုနာမုရိတာဥပိ္ခာတပိတတဝိနယချမ်းသာညတာပေါ်တော်တာတဲလဲချက်တီရှိတကူပြဟင်းဟင်းကောဒါမင်းသားတချင်းဟာမင်းသားချင်းလွဲနေတာဟိုကအတန်မင်းသားမင်းလောက်တာကအော်လောကြောင်းပါဗျာဘာဖြစ်လဲလောကြောင်းပါဗျာကျွန်တော်ဘလောက်လုံလုံမဟုတ်ဘူးဖြစ်နေတယ်ဗျာအော်ဟောဒါလွဲပါလေဗျာဘာလို့မလဲဗျာကီတီပန်းတော့ပျောက်ပါလေဗျာတကြီးတော့ကီတီပန်းတော့ဆိုကောင်းကောင်းဆိုဝက်ကြတဲ့ကောင်ဟေးကောင်တယောက်ပဲကြံနေတယောက်ပဲတုံးစမ်းပါဟေးမူရလက္ခဏာစသည်တုံးမလားဗျသူများဆိုတော့မေတ္တာကရုဏာမုဒိတာဥပိ္ခာနေ့ကမှနင့်လင်ကြီးမူရလက္ခဏာလာခဲ့ဗျာခွန်လာလိုက်ပါနော်မမသောရှိနေမသေးသောစေသမားရဲ့ဟဲ့ကောကိုရဘဲဘက်ကကိုလိုက်မပြောနဲ့မမစီနဲ့မတာမလို့ခြင်းမူဗျာတေချာကျူးဆိုင်ဆိုကွာဟုတ်ဟုတ်ဟာတမ်းမေတ္တာဝေယဟွန်တူဟဲ့တမ်းမေတ္တာဝေယဟွန်တူပရိသတ်မဘောင်မင်းစော်ခါရလာပါတော့ဗျရွာသားသူစန္ဒတွေစော်နေလို့ရစန္ဒဆိုအတန်းတကယ်ကောင်းတဲ့ကလေးဟုတ်တယ်တနေ့ကပွဲတုန်းကလည်းအမလေးလက်သုံးစီတန်းစီပြီးမောင်းနေတာ ਉਹ မောင်းနေတယ်ပေါ်လေးကတချင်းတွေပေါက်ဆိုးချိုက်တာအောင်မလက်သုံးစီတုံးကနေရက်သွားတာဒီမှာသူ့အတန်းကောင်းလို့ရက်နားထောင်တာလားခြေစုံလဲဝင်ရိုးကျိုးသွားလို့တဲ့တန်းကောင်းလို့လောပါဘုံဘုံအဲ့ဒါဒီကလာမပြောနဲ့အဓိကကပြိတ္တနားထဲမှာအနီမပေါ်သေးခြင်းမူအဲ့တော့တယောက်ချင်းဆိုနေအနီပေါ်မှာဆိုတော့တယောက်ချင်းမဆိုတော့တော့ရအောင်တပြိုင်တည်းဆိုမယ်လုပ်ကြည့်လားမင်းကနည်းနည်းလေးခွာဆိုလာဒီတစ်ခါမှမခေါ်ရင်တော့ငါအဆိုးမဆိုနဲ့အနီမပေါ်တော့ဟုတ်ဟုတ်တော့ဒသရွှေညောင်းယေအနီမပေါ်တော့မပေါ်တော့ဟန်ကြတယ်อ๋ออี้เด้พะย่ะยานี่ดีเด้แม่แหละกုတ်ดอกกว่าอตุณะที่ดองยอกติยูอ๋ออย่าจ้าเด้ยาน่ะอูจ้าเด้ยาออกกုတ်มาบ่ฮะตะซุสวยญาวว้าตายท่ะเปียแม่งะปี้ท้องนี่บะลောက်ญาซ่าท่าดอกฮะแม่งะปี้นั่นญีกูนั่นลุอุหามาสุทองมิตรวีอุหามาสุทองมิตรวีพะมาอุหามาก็สุทองมิตรวีเกิดน่ะบาครับเนี่ยရှင်းပြတယ်စာလာရှင်းအောင်တပြည့်ညွတ်ဝေပိုင်ရင်အောင်တပြည့်ညွတ်ဝေပိုင်ရင်တပြည့်ညွတ်လေးကိုအောင်တပြည့်ညွတ်တော့အမောရှင်းပြလားလို့ခင်ဗျာပြည့်တာရှင်းရည်ရမ်းမူလောင်းရည်ရမ်းမူလောင်းရည်လေးကိုချောင်းလောက်ပြီးတော့သုံးရှိမပြနဲ့အခုအဟေးအောင်ခွန်းတော်ဆိုနေတော့ကမနောက်နဲ့ကွာမင်းတို့ကမနောက်နဲ့တဲ့ကြားတယ်နော်ကြားတယ်ကြားတယ်မင်းတို့လည်းနောက်မနေနဲ့နောက်မနေနဲ့ဘာဖြစ်လို့လဲလက်ဥပေါ်လို့နောက်မောင်းနေမြန်မာခဏလေးနားထောင်နော်တချို့ပြိတက်လည်းအာနာနေတာဒါကြီးတွေကွဲနေတော့သူကမမြင်အောင်ခေါင်းဆောင်နေတယ်အဲ့တော့တိခန္ဓာကြည့်ပါဗျာအခုမှဆိုင်ကဆမေတ္တာပို့နေတာပြိတက်ကြားရင်တဲ့ချင်းနေနောက်မှအစလို့တဲ့တပြုံကြီးပါတဲ့လာမှာတိုင်းပဲနောက်ကလူရှင်တော်တွေရှုပ်နေလို့တောင်းမှန်နေရတာခဏလေးအောင်တပြည့်ညွေဝေပန်းရဲ့ရေချမ်းမူလောင်းရေချမ်းမူလောင်းမလေးအောင်မကိုပါပြီးစင်းရဲ့စင်ပါငါလည်းအောင်ဆိုင်ကြအောင်ဆူကြကြီးမဲနေတယ်ခြေသူတက်ပါတယ်တန်ရတန်ကြီးတွေပြေးပြီးသားခဏခဏလာလို့ရတယ်နော်မကြမကြငါးမိနစ်ချာတခါထထလာခဲ့ငါခွန်းတော့နားထောင်ဟာခွန်းတော့ခွန်းတော့ကနောက်ပွဲတွေလည်းနားထောင်မှာဟဲ့ကောင်စုကြနောက်ပွဲတွေမသိကြသေးဘူး
ดาบูบีบีบ่ซ้อมอะไรปริตตะเลอานาลูกแกนอกมาสรแล้วหยกบาเดฮะได้มั้ยบ่อังเหงตรงมาเลยขณะท้าแล้วฮะโกอ่ะมุบ่ะอจีอละอังเหงตรงหยกเทกอละมาเลยขณะควายซ้อมมาอจีอละอังเหงตรงหยกเทอละมาเลยอละอ๋อยาละดาอจีอังเหงอละหลุบโยนน่ะนอกมาสรตรงหยกก็บดุว่าจี้ตรงเหงตรงต้ายนุสิเตะเลยเอามาบ่ได้น่ะโดมาปုံเต็นเนี่ยถုတ်ได้ดิน่ะแกก็มาเลย ရှင်ငါကတော့ရှိရမြေတာပို့ပြီးပြီကဲနေရအောင်နောက်ကနေဘလူဟာနဲ့မြေတာပို့မှာဒါလူဟာနဲ့ပို့မယ်ရှင် ကွာမင်းတို့ကရာကြီးရလို့တာပါမင်းရလို့ရာကြီးရလို့တာကိစ္စမရှိဘူးတချို့လူကြီးများအဝေးကကြီးရတဲ့လူတွေကဘလို့ထဲမလို့ဘလို့ထဲလာတော့ကဲဘယ်ကွာလူရှင်တော်တွေကလည်းအစိုးရလေးအခုမှတခါလေးတက်လာသေးတယ်မင်းချီးပုံကြီးခွဲဝဲဟန့်နေတဲ့အတိုင်းမင်းနဲ့ပြောပါလားမင်းပြောမှဒုံတုံရောက်ကိုခွဲပြီဖြစ်ကုန်တာလေလမ်းညှို့ထိုးမနေနဲ့နင်းလဲချီးပုံကြီးဖြစ်နေတာမပြေဘူးလားထူထူအောင်ကွာခွဲပြည့်တူတူတော့ငါ
Anna no no ba. No ba. Okay, Baba Uham Baba lo mi da bo do. ကောင်းပါလိမ့်ရှင်းကဲအခုလက္ခဏာပေးတာဟုတ်နောက်ကောင်းပါလိမ့်ရှင်အတက်ကဆက်ရှိကဲကျွန်တော်တို့နေကမဟုတ်ဘူးဗျာပရိသတ်ကျွန်တော်တို့စီလာပြီးတော့စီးပွားရှာနေတာအဲ့တော့ကျွန်တော်တို့ကလည်းဩကို့နမလေးတို့ထိန်းထိန်းဆောင်းဆောင်းပြီးတော့ဟိုပရိသတ်လည်းချင်းအောင်ငါအကောင်းပါတာပရိသတ်ကိုသင်ပေးနေတာဒီကလေးမဟုတ်ပရိသတ်နဲ့နေဖို့ထိုင်မို့ပါလိမ့်ဟုတ်လက်ပေး ပေတော့ခမဟုတ်ဒီအပိတဲ့ပရိသတ်ကဟိုအမြဲတမ်းမျက်နာလေးပျော်ပျော်လေးနဲ့ပရိသတ်ကိုအဲ့ဒီလိုပဲကြီးစက်ရမယ်။ဟုတ်ကဲ့။မျက်နာကြီးတွေသုံးပုံနေရင်ကြီးရတဲ့ပရိသတ်ကကိုစိတ်မပေါဘူး။သဘောပေါက်လား။ဟုတ်။သမီးရှင်နေဆိုတာကိုကောင်းတယ်မှာအဲ့ဒါမြင်မြတ်မှတ်
Tak kau mahu siapa? Atau tahu ni ramu huri mana? Lo lo ni dah ego. Piang ni mahu piang nasi dia kau ni ramu ya kau mera. Mari. Si? Lebi lebi macam ni. Lo aku agak demi minum aja mak. Kita mari lebi. Kita aku mahu siapa ni mana kau mabiba. Mari siapa? Lebiba kau. แม่เราไปเราเหี้ยปัจจุบันทำไมเราบาบีโดมาเปลี่ยนเลยงาแล้วตอนนั้นบาลุเชียวยี่ลาไปอ่ะโอ้ปัจจุบันผมจะชนะตุ่นเงินเงินเราไปแบบชนะยี่เรามาบีเดมาอยู่แบบเนี้ยปัจจุบันเขาจะเลยปัจจุบันปัจจุบันกันยาร์เลยยาร์เลยที่เราบาบีเนเนเลยวังวังวันเนี่ยประเดี๋ยวก็อาบีโดที่ผมทำเชื่อมาไปตัวบ่าวเนี่ย แต่ชาวโมกุดีว่ามาโมกุเป็นได้เป็นเนี่ยยาวยาวเป็นได้ยาวยาวอเมริกาเองก็มายาวลาบีตีตัวสุดาปุ่มมาดามก็มีอยู่อย่าเอ๊ะว่ามูเป็นมาดูว่ามูลีปาลาว่ามูปาลาว่ามูว่ามูเนี่ยมีจานโดนลูกปัจจุบันยาร์เลยอันนี้บาปพิษตรงส่วนของงานเนี่ยด้วยปัจจุบันปัจจุบันอันนี้บาปพิษตรงส่วนนั้นดูเช่นเราดาวเองจีเอาแล้วอันนี้มาบ้าเสียอู้แกโหดนะก็ไม่ใช่ไม่นั่งงานนี่เอาได้ตัวยาร์เลยเราสามารถเฮ้ย